အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာနေတာပဲဖြစ်ပါတယ်အခုပြောပြပေးမှာပါကြတော့6လပိုင်းတလတာ9ရက်သားသမီးများအတွက်ပေါ့နော်ကန္တမအခြေအနေနဲ့ဆောင်းရဲရှောင်းရဲရေရာလေးတွေကိုပြောပြပေးသားမှာဖြစ်ပါတယ်အဲ့တော့ဟိုတနင်္ဂနွေသားသမီးများအနေနဲ့ဒီလမှာပေါ့နော်ရန်အတိုက်အခိုင်တွေအလွန်စွာပေါများတဲ့ကာလလို့ပြောလို့ရပါတယ်စီးပွားပြိုင်တွေအပြိုင်ဆိုင်တွေတော့ပညာပြိုင်တွေနော်ဒီကြောင်းတစ်ယောက်ပေါ့နော်ဒီဂုံပြိုင်ဂုံမုတ်တွေလည်းဒီကာလမှာအလွန်အမင်းများလာတာကိုလည်းတွေ့ရပါတယ်ဒီကာလမှာပေါ့စိတ်ပန်းသူပင်ပန်းတွေဖြစ်တတ်ပါတယ်မွေဝင်ပတ်စံဝင်တော့များတတ်ပင်ပယ်ရားတဲ့မွေနဲ့မတန်တဲ့ဩဃတွေရားတဲ့မွေနဲ့မတန်တဲ့ဒေါသတွေလည်းအကြီးကျယ်ထွက်တတ်ပါတယ်အကြောင်းမလို့ဒီကာလမှာပေါ့တတ်နိုင်လောက်ပေါ့နော်ဒီတတ်နိုင်လောက်စိတ်ထိန်ပြီးရောပြောစရာရှိရပြောလုပ်စရာရှိရလုပ်ပြီးရောစိတ်ကိုထိန်နိုင်မယ်ဆိုဒီကာလမှာတော့အဆင်ပြေပါလိမ့်မယ်ဘာပြောအခြေရေးတွေအိမ်တော်ရေးတွေကဒီကာလမှာအိဆက်နေတတ်ပါတယ်ဒီထွေထူးကအရင်ကောင်းတဲ့လက္ခဏာမှလည်းမရှိပါဘူးပုံမှန်အတိုင်းမှာပဲပြစ်တည်တာကိုလည်းတွေ့ရပါတယ်ကျန်းမာရေးနေတဲ့ပြောရမယ်ဆိုရင်တော့အယိုးအစစ်တွေကြိုက်ခဲတာတွေခဏခုအောက်ပိုင်းတွေမှာပြက်နာတွေရှိရည်လည်းတွေ့တတ်ပါတယ်ဒီကာလမှာအလွန်မင်းသတိထားမှာကြတော့မိမိရဲ့နောက်ကျောကိုထုံးမဲ့ဓာတ်တွေသတိထားပါမယ်မိမိကိုအခွင့်အရေးယူဖို့စ조사နေသူတွေပေါ်မှာလည်းမိမိအုပ်ပြန်နိုင်ဖို့လည်း조사ပါလိမ့်မယ်အဲ့ဒါဆိုဒီကာလမှာအဆင်ပြေသွားပါလိမ့်မယ်ရရအနေနဲ့ကကြတော့မိမွေးနံတောင်မှာ ठी ပြူ6လက်ကိုကတ်လို့ပူဇော်ပြီးဆူတောင်းပေးရပါတယ်ခင်ဗျာကဲတနင်္လာသားသမီးများအတွက်ဒီကုလပိုင်းကလာတာကန္နမချင်းတွေကိုပြောရမယ်ဆိုဒီကာလမှာလုပ်ငန်းသစ်စီးပွားသစ်အချစ်သစ်အကုန်ကုန်အသစ်အသစ်တွေဒီကာလမှာတွေ့တတ်ပါတယ်နောက်ပြီးတော့မိမိရဲ့ဒီတငယ်ချင်းအောင်မိတ်ဆွေအောင်နေကြောင်းလေကံကောင်းမှုလေးလေးအခွင့်အကောင်းလေးလေးကျွမ်းတတ်ပါတယ်ဒီမိတ်ဆွေကောင်းနေမိတ်ဆွေအဟောင်းနေကြောင်းမလို့မိမိကမိတ်ဆွေအစ်တွေဘဝအစ်တွေအချင်းတွေလည်းအမြောင်များဖြစ်လာတတ်ပါတယ်အဲ့တော့ဒီကာလမှာရောက်ရှိလာတဲ့အစ်တွေတွေကိုတော့မိတ္တနိုင်ကြောက်လေးထိမ့်သိမ်းဆောင်ရွက်ဖို့လိုအပ်ပါတယ်နောက်ကြတော့ဘာလဲဆိုတော့ဒီကာလမှာအခွင့်အကောင်းနေရတာတဲ့အခါမှာအဲ့အခွင့်အကောင်းနေကိုစုပ်ကင်နိုင်ဖို့လိုအပ်ပါတယ်ဒါကြမိမိကအဲ့အခွင့်အကောင်းနေကိုမစုပ်ကင်နိုင်ပါဘူးဆိုတော့ဒီလထဲမှာဒီအောင်မြင်သိသလားမအောင်မြင်ရတဲ့အစီအမီလေးတော့မပြလာရတဲ့ကျွမ်းတတ်ပါတယ်နောက်ပြီးတော့အော်အစ်စ်တွေရှိလာတဲ့အခါမှာကြာရင်မိမိရဲ့ဘေးနားမှာရှိတဲ့เนาะမိမိရဲ့ဒီမိမိအစဉ်ပြေးတဲ့အချိန်မှာလည်းမိမိကိုအနားမှာရှိပေးနေတဲ့တွေကိုတော့မိမိတန်ဖိုးထားဖို့လိုပါလိမ့်မယ်အဲ့လိုမျိုးတွေကိုတန်ဖိုးမထားတတ်ဘူးဆိုရင်မိမိမှာအခြေရေးတွေအိမ်တော်ရေးတွေမှာအလွန်မင်းပြတ်နာတတ်တတ်ပါတယ်အခြားကိစ္စတော့မရှိပါဘူးတန်ဖိုးထားနိုင်တဲ့လောက်ကိုမိမိဒီအကောင်းကျင်းတွေကိုတုံတွေးရစရာတွေရှိပါတယ်ဒီနောက်မှာတော့ကျန်းမာရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီခန္ဓာကိုယ်ရဲ့ဒီအပေါ်ပိုင်းဒီမျက်နှာပိုင်းတွေเนาะဒီမျက်နှုံးတွေခေါင်းတွေပိုင်းတွေကိုသတိထားပေးပါနော်ကဲရရားလေးပြောရမယ်ဆိုရင်တော့ငားလွတ်ပေးပါမိလွတ်တဲ့ခြေကန်ဒီမှာပေါ့နော်အကျွေးသီးတစ်စီးကိုပြစ်ပြီးတော့ဆူတောင်းပေးပါအဲ့ဒါဆိုတော့အစိမ့်မေချုံးမေးသွားပါလိမ့်မယ်အင်္ဂါသသမီးများနဲ့ကုလပါဒလာကကန္နမာနေကိုပြောရမယ်ဆိုရင်တော့ဒီကာလမှာရွေးချယ်မှုတစ်ခုမှုတစ်ခုကိုလုပ်ဖို့လိုရပါလိမ့်မယ်အဲ့လိုမျိုးမလုပ်ဘူးဆိုရင်မိမကြီးမားသောဆုံးရှုံးမှုတွေကြုံရပါလိမ့်မယ်ဒီယာဆိုပြီးတော့ဟိုနှစ်ခုလှိမ့်လဲနှစ်ဖက်နေတဲ့ကိစ္စလေးနဲ့နှစ်ဖက်နေရတယ်ဆိုတဲ့အခြေအနေမျိုးတွေကိုမရှိပါသေးနဲ့အဲ့လိုမျိုးရှိလာပြီဆိုတော့မိမိဒီလာမှာအလုံးသွားခက်ခဲတွေ့ပြီးတော့လုံလုံစားပြက်နာတွေကြုံရတတ်ပါတယ်ဒီကာလမှာတွေ့ဝေနေခြင်းကမိမိကိုတိုးတဲ့သိမ့်လောက်မတိုးတတ်စေပါဘူးဟိုအောင်မြင်သိမ့်လောက်မအောင်မြင်စေပါဘူးမွေကြီးကိစ္စရဲ့အနေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ပုံမှန်ပါပဲလုံးဝအောင်မြင်သွားတာမျိုးလုံးဝအစီအမီပွားတာမျိုးလုံးဝကြီးပွားတာမျိုးတော့ဒီကာလမှာမရှိသေးပါဘူးပုံမှန်လုပ်နေတဲ့အတိုင်းပဲရှိနေပါတယ်ဒီကာလမှာဒီလမှာပေါ့မိမိကိစ္စမဟုတ်ဘဲနဲ့ဝင်ပါတာလေမိမိပြဿနာမဟုတ်ဘဲနဲ့ဝင်ပါတဲ့ကိစ္စတွေအပေါ်မှာမိမိဒီပြဿနာအကြီးကြီးတက်တတ်ပါလေအဲ့တော့ချို့ရာတွေပတ်သက်ပြီးတော့မိမိခေါင်းပေါ်ပြုတ်ကျလာတဲ့အရာတွေရှိပါတယ်အကြောင်းပြတိုင်းတော့ဒီကာလမှာဒီတက်နိုင်သလောက်ပေါ့နော်ထိမ့်သိမ့်နေပြီးတော့ချို့ရာတွေအားလုံးကိုမသိကျင်အောင်ဆောင်ပါမင်းကြီးအောင်ဆောင်ပါနားမလဲကြအောင်ဆောင်ပါဝင်ပါဘဲနဲ့ဝင်ပါမိမိကိုလာပြီးအခုကြီးမတောင်းဘဲနဲ့လေမိမိဝါဝင်မပါပါနဲ့ဒါခါကျမိမိကိုအခုကြီးလာတောင်းရင်တော့မှမတက်နိုင်တော့မစဉ်းစားဆင်ခြင်ပြီးတော့မှကိုကြီးတင်တော်ကကိုကြီးပါကိုကြီးတင်တော်ကိုကြီးမနဲ့လက်ရှောင်ပါခေါင်းရှောင်ပါအဲ့ဒါမှဒီကာလမှာတတ်တာပါလိမ့်မယ်အဲ့လိုမျိုးမဟုတ်ဒီကာလမှာအစီအမီမဟုတ်ဘူးအခြေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာအလုံးဝအစီအမီတက်ပါတယ်တွေ့တူပြက်နာကြီးရည်တွေလည်းမရှိတတ်ပါဘူးမဖြစ်တတ်ပါဘူးကဲရရားနေပြောရမယ်ဆိုမိမိရဲ့မွေးနံတောင်မိမိရဲ့အိမ်မှာဖြစ်ရဲ့ဖရားစုစုမှာပေါ့နော်ဖရားတွေမှာတပီကိုကတ်ကိုကတ်လူပေးပါခင်ဗျာအဲဘုဒ္ဓဘူးသားသမီးညာနေနဲ့ပတ်သက်ပြီးတော့ဒီကန္နမအချင်းကြီးကိုကိုလာပါစလားတနကိုဟိုကန္နမအချင်းကြီးကိုပြောပြရမယ်ဆိုရင်တော့ဒီလမှာစိတ်အေးတက်တာနေခြင်းတဲ့စိတ်တွေအကြောင်းများပေါ်တတ်ပါတယ်ဒီကာလမှာဟိုရင်အရင်လာတွေမှာအရန်ကိုစစ်ပီကြီးရတဲ့နေကြောင်းမို့ဒီကာလမှာအနာယူစိတ်တွေပေါ်တတ်ပါတယ်အကြောင်းမို့ဒီကာလမှာအကောင်းဆုံးကတော့အနာယူလိုက်ပါအနာမယူဘူးဆိုတာကမိမိဒီဘလီးဒ်ပို့ပြီးအစိတ်ဖင်မှန်ပို့များလीတက်ပို့ပြီးတော့ဟိုတောကတွေကိုခံစားရတတ်ပါတယ်အကြောင်းမူဒီကာလမှာအနာယူပြီးတော့စိတ်လက်အပန်းပြေပါဒီကာလမှာမိမိအချီမှာဘာပြဿနာပဲလာလာဘာကိစ္စပဲလာအချို့ဟာတွေကိုဘာလို့ဘာမှမဝင်ပါပါနဲ့ပြောမှန်ဆိုတော့ဒီကာလမှာဥပက္ခတရားကိုလက်ခံထားပါစီးပွားရေးကောလူမှုရေးကောနော်မိမိရဲ့အိမ်တော်ရေးတွေကောမိမိရဲ့မိသားစုကိစ္စရတွေကောအရာအားလုံးကိုဥပက္ခတရားလက်ခံထားမှမယ်ဒီကာလမှာအစီအမံမှာအဲ့လိုပဲဥပက္ခတရားကိုလက်ခံမှထားဘူးဆိုရင်ဒီကာလမှာ
ဘာမှအဆင်ပြေမှာမဟုတ်ဘာမှ okay မှာမဟုတ်ဘူးအဲ့တော့ဒီကာလမှာဘာမှခေါင်းထဲကိုဘာလို့ဘာမှမဝင်ခံပါနဲ့နော်ကိုခေါင်းထဲကိုဝင်ကျင်တဲ့အရာတွေအများများပါတယ်ဟုတ်ကြလားဒီကာလမှာခင်ဗျားကောင်းတာလို့လေဘာမှခံစားရဘူးဆိုးတာလို့လေဆိုးလာမယ်အဲ့တော့ဒီကာလမှာအတိုင်းပဲ AC လေးပဲနေပြီး AC ပဲသွားနေကြဒီကာလကြီးကောင်းဆုံးဖြစ်လိမ့်မယ်ပြောချင်တာအစ်စ်တွေနဲ့မလုံးနဲ့အဟောင်းတွေလုံးနေတာရှိတယ်အဟောင်းတွေကိုလည်းကိုယ့်အကူပြီးအောင်လို့အစ်စ်တွေကိုအစ်စ်တွေကိုပြန်စားပါနဲ့ဒီကာလမှာဘာလို့ဘာမှမလုပ်ပဲနေလက်ရှိရှိနေတိုင်းလေးကိုပဲ floor တိုင်းနေနေပြီးတော့အနိုင်ဝင်နိုင်ယူနိုင်ပန်းယူပါစိတ်ပန်းဖြစ်နိုင်ဖြေပါဒီကလာမမီရဲ့စိတ်ကိုလည်းအတင်းကျပ်ပြရပြီးမလုပ်ပါနဲ့အဲ့ဒါဆိုရင်မိပိုကြီးအစင်မပြေဘူးဖြစ်တတ်ပါတယ်ချေးတည်လေဒီတိုင်းပါပဲရရရလေးပြောရမယ်ဆိုဒီကလာမှာတရားဘာဝနာများများအလုပ်တင်ပါတယ်အတိတ်ကံတွေများများဝင်တင်ပါတယ်အဲ့ဒါဒီကလာမှာပုံပြီးအစင်ပြောပါလိမ့်မယ်ကဲသာသာပြပြများပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီကလာမှာအမှုခင်းကိစ္စတွေကြုံရတတ်ပါတယ်မိမိနဲ့မစီမဆိုင်သောကိစ္စရဲ့တွေကိုမှလည်းဝင်မပါပါနဲ့အချို့ကိစ္စရဲ့နေမှာလည်းစာချုပ်စာတမ်းကိစ္စရဲ့တွေနောက်ပြီးတော့တာဝန်ခံတဲ့ကိစ္စရဲ့တွေလက်မှတ်ထိုးပေးတဲ့ကိစ္စမျိုးတွေမှလည်းဝင်မပါပါနဲ့အဲ့လိုဆိုရင်မိမိတက်ပြက်နိုင်အများကြီးရှိလာတတ်ပါတယ်။နောက်ပြီးတော့ဒီကာလမှာမိမိခံစားနေရတဲ့ဝေဒနာအဟောင်းတွေကိုပြန်ခံစားရတယ်။ဒီတရားဟောင်းတွေကိုပြန်ခံစားရတတ်ပါတယ်။အဲဒီကာလမှာအခြေရေးတွေအိမ်တော်ရေးတွေကတော့နည်းနည်းလေးပေါ့နော်။ဒီမိမိရဲ့ဒီဘလောက်နောက်ကထားတဲ့ small လေးတွေကြောင့်နောက်ကထားတဲ့ machine တွေကြောင့်ပြက်နိုင်ကြီးရတတ်ပါတယ်။အဲ့ဒါတွေကိုတနင်္လာထေရှင်းမှာဒီကာလမှာ small လေးတွေရှိရသူဒီကာလမှာတနင်္လာလေးဟိုမသိအောင်မမြအောင်ထားဖို့လိုအပ်ပါတယ်။ဒီကာလမှာမွေးကြီးကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဟိုမိကိစ္စမဟုတ်ဘဲသူငါးကိစ္စတွေချက်အောင်ကုန်ခန်းတာရှိတဲ့တကြောင်မိကာလမှာဟိုဘူးကိစ္စမှမပါရင်တော့ကုန်စရာကြောင်မရှိဘူးမဟုတ်ရင်တော့ကုန်ပေါက်တွေအများကြီးရှိနေမြန်ကိုအိတ်ကမဟုတ်ဘဲနဲ့ကိုဘယ်နော်ကိုအိတ်ကမဟုတ်ဘဲနဲ့ပေါ့နော်ဒီချာဒီအချားသူတွေရဲ့ကိစ္စတွေအကြောင်းမလို့ကိုအိတ်ကနေလို့တော့အမွေနော်ထပ်ပြေးသွားတတ်တယ်ပေါ့အဲ့ဒါလေးတော့ရှိတတ်ပါတယ်ရရရလေးနဲ့ပြောရမယ်ဆိုရင်တော့ဖရဲတဆူဆူရဲ့ဘလူးလုံးထုတစ်ခုခုရှိမှဓာတ်ပေါက်တစ်ပွဲသွားလို့ပြီးတော့ဒီဆူတောင်းပေးပါဟိုနော်ကလူပေးပြီးဆူတောင်းပေးတော့လို့ပြောချင်ပါတယ်ဟုတ်ကဲ့တော့မိညာနဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီလမှာပေါ့နော်ဒီဟိုဘာဖြစ်လဲဆိုတော့မွေးကြီးကိစ္စနဲ့ပတ်သက်ပြီးတော့ကက်စီနိုရတာရှင်နေကက်စီနိုရတာမျိုးတွေဖြစ်တတ်ပါတယ်ရင်လာတွေမှာတုံးခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့ဒီကနောင်သားတွေရကြီးရရနေပြီးတော့ဒီကာလမှာစုမဲစောင်းမဲဆိုတဲ့စိတ်တွေအမြောင်များပေါ်တတ်ပါတယ်အဲ့တော့ဒီကာလမှာစုချင်းစောင်းချင်းတွေစပြီးလုပ်တတ်ပါတယ်လုံးတင့်ပါတယ်လုံးပဘုံမမိမိကစီးပွားဥစ္စာလက်လာပါတယ်မွေးကြီးတုတ်တက်လာမှာပါဒီကာလမှာမိမိတက်မဟုတ်တဲ့အရာတွေမိမိတက်မဖြစ်တဲ့အရာတွေမိမိအတွက်မဖြစ်နိုင်တဲ့အရာတွေကိုလုံးဝလွတ်လွတ်လိုက်ပါမိမိတို့ဖြစ်နိုင်မဲ့အရာမိမိတို့အစီအမံမဲ့အရာတွေကိုလည်းရွေးချယ်ပြီးလုပ်တင်ပါတယ်เนาะဒီကာလမှာမဟုတ်ဘဲနဲ့ဆိုမိမိတို့မဟုတ်တဲ့အရာတွေပေါ်မှာအချိန်ကုန်နေတဲ့ခန်းနေဆိုမိမိတို့ဘဝတွေဒီကာလမှာပုံပြီးပင်မပုံပြီးအစီအမံမှုတွေပို့ဖြစ်တတ်ပါတယ်အခြေအိမ်တော်ရင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာတော့ပုံမှန်အတိုင်းပါပဲအစီအမံပါလိမ့်မယ်ပုံမှန်ပဲဒီเนาะဟိုပုံမှန်အတိုင်းပဲပေါ့เนาะသွားလိုက်သွားလိုက်စားလိုက်တောက်လိုက်ပဲချစ်သိမရှိသူတွေချစ်သိတွေဂျုံတတ်တယ်ဒါမျိုးတွေဂျုံတတ်ပါတယ်အဲ့တော့ဒီကြမ်းပိုင်နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဒီအုံနောက်ပိုင်းဆိုင်ရာဒီဒါဘူးလိုပဲပါတယ်ခေါင်းခိုက်တာတွေခေါင်းခိုက်တာတွေဖြစ်တတ်ပါတယ်ပေါ့နော်ရရရနေနဲ့ပြောရမယ်ဆိုတက်ကြီးရွယ်ကိုတပါပါတက်ကြီးရွယ်အိုတန်ငါတော်တွေတက်ကြီးရွယ်ကိုတိသားရှင်တွေကိုစေဝါကတ်လူပေးရပါတယ်ခင်ဗျာအဲစနေသားမိညာနဲ့ပတ်သက်ပြီးတော့ကန္နမရှင်တွေကိုပြောပြရမယ်ဆိုတော့ဒီကာလမှာမမြင်ခြင်းမကြားခြင်းနဲ့ကိစ္စရပ်တွေမြင်ရကြားပါလိမ့်မယ်မိမိလုံးထားလာမဟုတ်တဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးမိမိခေါင်းကိုပုံကျလာတတ်ပါတယ်ပြက်နာတွေပုံကျလာတတ်ပါတယ်အဲ့တော့ဒီကာလမှာအချင်းအကျက်အကျက်ထည့်ရတာတွေကကာကွယ်လူညောင်းစေခြင်းတယ်ဆိုရင်တော့ဒီကာလမှာမေတ္တာမထားတဲ့သူမနိတာမထားပါနဲ့မသိခံတဲ့သူမသိခံပါနဲ့နော်ဟိုပြောစရာရှိရာပြောပါရှင်းစရာရှိရာရှင်းပါလင်းစရာရှိရာလင်းပါရင်ထဲမှာသိမ်းမထားပါနဲ့ဟိုဒီကိုယ့်အတော်တော်နဲ့ပြေကွက်ပြီးဖြေရှင်းမနေပါနဲ့ပြောစရာရှိရာကိုထထန်မှန်မှန်နဲ့ပြောမှစိုးမှတဲ့ဒီကာလမှာအဆင်ပြေပါအဲ့လိုမျိုးမဟုတ်ဘူးဒီကာလမှာအဆင်ပြေပါမဟုတ်ပါဘူးချုံပြေပါမဟုတ်ပါဘူးပြက်နာတွေအာနေစင်းနဲ့အမြတ်ကိုတို့တက်လာပါလိမ့်မယ်အဲ့တော့ဒီကာလမှာဒီအခြေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာတော့ဉာဏ်အပေါင်းတွေယံဖြစ်တတ်တယ်ပြက်နာတွေကျုံသွားတတ်တယ်အဆင်ပြေမှုတွေကျုံသွားတတ်တာမျိုးတွေတွေးရတယ်အကောင်တို့ဒီကာလမှာပြောပါဆိုပါမသိခံပါနဲ့နော်ဟောက်လည်းဟောက်ပါအော်လည်းအော်ပါဒီကာလမှာဒီလိုမျိုးနဲ့မှပဲအစီအမံလေးမသိခံနေရင်တော့ဒီကာလမှာလုံးဝကိုကအောက်ကိုလုံးဝကြာပါပါလိမ့်မယ်နော်အဲ့တော့ရေရာလေးနဲ့ပြောရမယ်ဆိုတော့ငှက်စာတွေပါလိကျွေးပေးရပါတယ်နောက်ပြီးတော့ဒိဋ္ဌံကြီးကြီးဝင်ပေးရပါတယ်ဒိဋ္ဌံကြီးဆိုတာကဗရီးကိုတနည်းကို10ဘက်9ဘက်10ဘက်အဲ့လိုစိုက်ရတဲ့ဗရီးမျိုးတွေကိုနော်အဓိကဒိဋ္ဌံကြီးကြီးဝင်တတ်ပါတယ်အဲ့ဒါမျိုးဆိုဒီကာလမှာအစီအမံဖြစ်တတ်ပါတယ်အားလုံးပဲကိုလာပိုင်းမှာအားလုံးပဲအစီအမံကြပါစေအားလုံးပဲချုံမှုကြပါစေအားလုံးပဲရံပေါင်းခံကြပါစေ